အခုကြီးရတော့လေကျွန်တော်ဟိုအဲ့လိုအိမ်ဆောင်ငယ်ဇက်ရုပ်လိုမျိုးတွေပဲလာငားကြသေးရများဆိုတော့မလုပ်ဘူးသေးတဲ့ character မှန်သမျှကိုတော့ကျွန်တော်စူးစမ်းကြည့်နေပါသေးတယ်ကျွန်တော်ဆိုဖို့ကအဝေးကြီးလိုပါသေးတယ် interview အမြဲ view တိုင်းလည်းအချက်အချောင်းတွေမေးတဲ့အချိန်မှာမစွန်သေးပါဘူးမချီသေးပါဘူးလို့ပြောရတယ်အားနာပါဘူးချက်တော့ကြာလားရန်ကုန်မြို့ Junction City မှာစိန်စွဲဘူးရဲ့ဆိုင်ခွဲလေးလာဖွင့်တာပါဆိုတော့အဲ့ဒီဖွင့်ခွဲလေးကိုတက်ဖြစ်တာပါစိန်စွဲဘူးဆိုတာကဒါကျွန်တော်တို့ငငယ်ကလေးကတည်ခဲ့ဆိုင်လေးဆိုင်ပါနော်ဆိုတော့အခုဒီရန်ကုန်မှာဒီလိုဆိုင်ခွဲလေးလာဖွင့်နေဆိုတော့အများကြီးဝမ်းသာပါတယ်ခုမှစိန်စွဲဘူးနဲ့ကျွန်တော်စပြီးလက်တွဲဦးတာပါဒါပေမဲ့လွှင့်ရအောင်ခုဆိုရင်ဒီဆိုင်ခွဲကိုဒါ Junction City မှာဖွင့်လာပါနော်ပြည်သက်တွေလည်းအများကြီးပဲစီစီကားကားနဲ့ဆိုတော့စိန်စွဲဘူးရဲ့အောင်မြင်မှုကလည်းအမှန်ကန်ပါပဲခင်ဗျာဒီလိုနှစ်ပေါင်းအများကြီးရည်တည်လာနိုင်တဲ့စိန်ဆိုင်ဆိုင်ကနောက်ထပ်လည်းပို့ပြီးတော့ဆိုင်ခွဲအများကြီးဖွင့်နိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ Series ကတော့အပိုင်း20ရှိတဲ့ဟာလေးရိုက်ခင်ပါပါ Rider ကတော့ Main Set ဖြစ်ပါခင်ဗျာဆိုတော့ကျွန်တော်လည်း Series မြိုက်တာ7လ9လလောက်ရှိပြီဆိုတော့ဒီမှာတင်ရိုက်ခဲ့တယ်ဟုတ်တယ်ဒါလည်းမဟုတ်ပါဘူးဘာလို့ဟောင်းရလဲဆိုတော့ဒါမှမဟုတ် Series 2တွဲလောက်ကတော့ย้ายขึ้นปูออกเนาะมาสรุปดีแซกก็จะเราเนเน่ทุซันเนี่ยพี่รอปริตัตนี่จนเราญีจีนเนี่ยแซกยกเลยตะคู่ป่ะดีแซกก็มาแล้วปริตัตนี่จนเราญีจีนเนี่ยปုံซันละမျိုးป่ะเนาะสรุปโคชิตูโอเคแล้วว่าปုံซันမျိုးนี่แหละป่าวเลยสรุปโรแมนซ์ดราม่าเลยป่ะครับชิละโกลาเราซีรีส์ไม่ย้ายปูဆိုင်มั้ยฐานแรกมาจนเราอ่ะปริตัตเนี่ยปูပြီးတော့ဒီမှာကြည့်ပြပါရယ်ဘာလို့လဲဆိုတော့ public event တွေကတော့အများကြီးသွားဖြစ်တော့ပြည်သက်တွေနေရာအများကြီးဖြစ်ပါတယ်အခုကြီးရတော့လေကျွန်တော်ဟိုအဲ့လိုအိမ်ဆောင်ငယ်ဇက်ရုပ်လိုမျိုးတွေပဲလာငားကြသေးရများဆိုတော့မလုပ်ဘူးသေးတဲ့ character မှန်သမျှကိုတော့ကျွန်တော်စူးစမ်းကြည့်နေပါသေးတယ် character ကတော့လေမှအများကြီးတွဲမလုပ်ဘူးသေးဘူးဆိုတော့ character တူတူကြဆိုရင်ကိုကြီးစူးစမ်းကြပါတယ်မှကျွန်တော်စုံဖို့ကအဝေးကြီးလိုပါသေးတယ်interview အမြဲ view တိုင်းလည်းအချက်အချောင်းတွေမေးတဲ့အချိန်မှာမစွန်သေးပါဘူးမချီသေးပါဘူးလို့ပြောရတယ်အားနာပါဘူးချက်တော့ကြာလားအချက်ကလည်းမတတ်မှတ်ထားအောင်ဆိုတော့ကိုရင်ခုံသွားလို့ရှိရင်တော့လက်တွဲပြင်ပါပါအားတော့ good friend ပေါ့နော်ပြည်သက်တွေကတော့အလောင်းဆဲရုပ်ကိုအပင်းနေကြတဲ့အချိန်မှာအလောင်းကြီးရိုက်တာများတယ်ဖြစ်ပါတယ်ဒါပေမဲ့လည်း romance drama ကောင်းကောင်းလေးတွေကရိုက်ခုပြရတယ်ဒီကနေ့ကိုရက်ခံပါဦး။ Okay.